တက်မြာလုံးမမင်္ဂလာပါရှင်မေသူကဒီနှစ်တစ်ချက်မှာအမှတ်တရလေးလည်းဖြစ်သွားအောင်ပေါ့နော်မေသူကတကြံမိုးစကားပေါ့နော်မေသူအရန်လည်းကြိုက်ရတယ်ပြိတ္တိလည်းအရန်ကြိုက်တဲ့တကြံမိုးရုပ်ရှင်စကားကြီးရနေပြီးတော့မှဇဝံကန်တစ်ခုမေသူကအရန်သေးုပ်ဆောင်ခြင်းနေတော့အမေသူယုံရပေါ့နော်အကိုတွေနဲ့မေသူနဲ့အတူသေးုပ်ဆောင်တယ်ပေါ့အဲ့ပြီးအကိုတွေလည်းမေသူကစုချင်းငွေလေးပေးဖို့ရှိရဲဒီထဲမှာအများဆုံး9000အနည်းဆုံး3000ဘာလို့မပါမဲနိုင်ရမယ်ပေါ့နော်မေသူနဲ့အတူသေးုပ်ဆောင်ပြီးဆိုရှင်မဲနိုင်လို့ရတယ်အဲ့တော့သွားပြီးတော့လူရွေးကြမယ်အကိုဘာလုပ်နေဘာလုပ်နေအခုမေသူကလေတကြံ promotion လုပ်နေတည်လားအခုမဲနိုင်ခိုင်းမှာဒီထဲမှာ9000 3000ပါတယ်ဟိုမဲနိုင်ရဟုတ်ရေပတ်စံမယူလားမဟုတ်လေဒါမဲ့တခုတော့ရှိရေလုပ်ဖို့တခုတော့ရှိရေတယုတ်ဆောင်ရမှာဟုတ်အခုမေသူကလည်းတယုတ်ဆောင်ဝါသနာပါလေအခုကလည်းမင်းသားဆိုတော့အဲလို့တယုတ်ဆောင်ကြမယ်ဘာဖြစ်တယုတ်ဆောင်တကြံမိုးတကြံမိုးဟောတကြံမိုးကိုင်းမောင်ဟုတ်တယ်ဟုတ်တယ်ငါကိုင်းမောင်ဟုတ်ဘူးလေညမညမဟောလေမင်းသမီးအခုကမင်းသားဟုတ်တယ်ဟုတ်တယ်တော့ထားထားအဲဒါဇက်ဝင်ကန်လေးရအခုရဲ့ဒီမှာဟုတ်အလေးပဲတူလေးပဲအကွာကိုညင်းမောင်ဟုတ်ပြီလားโอเคလားစမ်းကြည့်မယ်စမ်းကြည့်မယ်ဗျာအခုတခြားကြည့်အောင်နကြည့်ပြီးပြီလားနည်းနည်းကြည့်လိုက်အောင်သူပြောတဲ့ဟာလေးဒါ dialogue နဲ့ဖတ်လိုက်အ dialogue ဖတ်လိုက်အောင်ဟုတ် YouTube မှာလည်းရှိနေတာโอเคချာအခုလာတာကလေအရင်တော့ကိစ္စတွေကိုဖြေရှင်းမှမဟုတ်ပါဘူးခလေးတွေအတွက်ခလေးတွေအတွက်ပါခလေးတွေကိုပြောခွင့်ပေးလိုက်ပါလားဆရာရဲ့ဒီလိုမလုပ်နဲ့အဲ့လိုပျော်ထတာတွေကျုံမကြကြောင်မျိုးဆမ်းပါခမားတို့သားသမီးတွေပျော်ရွှင်ဖို့အတွက်ကျုပ်သားကိုအတုံးချခံပစ္စည်းတခုလို့ခမားတို့ကအတုံးချခြင်းနေတာအဲ့လိုမဟုတ်ပါဘူးမဟုတ်တော်ပြီတော်တာတော်ပြီကျုပ်ရှင်းရှင်းပဲပြောမယ်လုံငယ်ရဲ့အနှစ်20ရတယ်ခမားရဲ့နှလုံးသားဖြော်ပြမှုအတွက်အမှုပညာဟောက်ဗန်းပြပြီးတော့ကျုပ်နှလုံးသားကိုအတုံးချပစ္စည်းတခုလို့ခမားလုပ်ခဲ့ပြီပေါ့ကျုပ်သားဟုတ်ကျုပ်လိုမျိုးအဖြစ်မခံဘူးအဲကျုပ်ရှင်းရှင်းမပြောခဏပြန်တော့ရှင်းခင်ဗျာပြန်တော့ဗျာပြန်လေဟာပြန်ခင်ဗျာပြန်ဒီကွာတော့ခုနကတော့ဒါကျွန်တော်လည်းတရုပ်ဆောင်သွားပါဘောနော်လိုအပ်ချက်လေးရှိနေလို့ရှိရင်လည်းဒါကျွန်တော်တို့ဘုံနဲ့မျက်လုံးနဲ့မကြည့်ပဲနဲ့ဒါချစ်တဲ့မျက်လုံးနဲ့လည်းကြည့်ပေးပါဒါကျွန်တော်ကဒီ entertainment တစ်ခုအနေနဲ့ပြောပြတင်ဆက်ချင်ဖြစ်ပါရဲ့ကဲတော့တပေါင်းရအောင်အခု9000 3000 9000 3000ကဲဘယ်လောက်ပေါက်မှာမသိနော်ဘလားမပါနော်ဘလားမပါဘူးလားဟုတ်ပါဘူး9000တစုပါမယ်9000တစုပဲပေါ့9000တစုကံကောင်းရမယ်အခုအ9000လဲတကယ်လားတကယ်ဒီမှာဒီကဲဘယ်လိုလဲမင်းတို့ရေးထားတာဒီမှာ6လိမ့်မှာချောင်းလေးကတော့ခုတော့ဟောင်းနေတယ်။သူပါလေးကြာပါသေး။ပါပြီနော် sorry channel bro ရေနော် sorry ပဲ။တော့နောက်မရ။အားတော့ရအောင်။အဲ့ဒါ9000တခါလေးပေးခဲ့ပါ။ဟုတ်ပြီမလား။တကယ်တကယ်ပေးခဲ့မှာပါ။မစိုးဒီနေ့9000ခိုင်ပါ။ဘယ်လိုစေးရအောင်။နော်။ကဲ။ဒီပါ။ဒီပါ။ကဲအနောက်တယောက်နောက်တယောက်ဘာရှာလဲ။ဘာရှာလဲလဲ။အဲ့မေသူကဒီနေ့ကဒေါ်ထားထားစတိုင်လေးပေါ့နော်။အိတ်ကလေးနဲ့မြန်မာဝတ်စုံလေးနဲ့တတ်ရှာလိုက်မယ်။ဟုတ်ပါခန်း။နောက်တယောက်ရှိသွားမယ်။ဟုတ်ကဲ့ဟိုကနည်းနည်းနဲ့တခုလောက်ကူညီပေးလို့ရလားဟုတ်ပါလို့အခုတယုတ်ဆောင်တာလဲဝါသနာပါမလားကွာကွာမင်းသားဘိုက်ကမလဲကွာမင်းသားလောက်ထားတာဆိုတော့အရမ်းမပါဒါပေမဲ့လုပ်ပေးလိုက်ပါမင်းသူနဲ့တယုတ်ဆောင်ခွင့်လုပ်ပေးလိုက်ပါအခုမင်းသူကကိုမင်းသားကြီးဦးနေအောင်လုပ်ခင်ပေးမယ်ဦးနေရဟုတ်ကွာလေတကြံမိုးကကိုကြည့်ပေးမလားကြည့်ဘူးလေဒါကြောင့်မမဒီဇက်ဝင်ကန်လေးရှိရကွာပြိသက်တွေလည်းတော်တော်များတိပါတယ်ဆိုတော့ရန်ခတ်တယ်ဟုတ်ဟုတ်တယ်ဟုတ်တယ်ကိုရပါတယ်အကူကအရန်တော်တယ်အဲ့ဒါလေမေသူကမင်းသမီးနေရမေသူကဒေါ်ထားထားအကူကကိုကြီးမောင်လို့လိုက်ဒါလော့တွေအခြေကြီးရဲ့နော်အမရမ်းမရှိပါဘူးတကွက်စာလေးပဲဒါအခုလာတာကလေအရင်တော့ကိစ္စတွေကိုဖြေရှင်းဖို့မဟုတ်ပါဘူးခလေးတွေအတွက်ပါခလေးတွေကိုပြောခွင့်ပေးလိုက်ပါဆရာရယ်ဒီလိုမလုံးနဲ့လေအဲ့လိုပျော်တတ်တာကိုကြုံမကြိုက်တာခမရတို့သားသမီးတွေပျော်ဖို့ရှင်ဖို့အတွက်နဲ့ကျုပ်ရဲ့သားသမီးကိုတုံးချောက်ခံပစ္စည်းတစ်ခုလိုခေါ်တာကျုပ်မကြိုက်ဘူးမဟုတ်ပါဘူးဆရာရဲ့အဲ့လိုမဟုတ်ပါဘူးတော်ပြီတော်ထားတာတော်ပြီကျုပ်ရှင်းရမယ်ပြောရင်လွန်ခဲ့တဲ့နှစ်20တုန်းကလည်းခမရရဲ့နှလုံးသားဖြောပြမှုအတွက်နဲ့အမှုပညာကိုဗန်းပြပြီးတော့ကျုပ်နှလုံးသားကိုအတုံးချောက်ခဲ့ပြီးပြီအခုကျုပ်သားကိုပဲတော့မှအဲ့လိုထပ်မဖြစ်စေရတော့ဘူးရှင်းရမယ်ပြောမယ်ခမရပြန်တော့ရှင်းပြန်တော့ဆိုခမရပြန်တော့ဗျာအခုရဟန်းဆောင်တဲ့ကိုဒါပေမဲ့အခုမှချန့်စရာရွေးချယ်တာမရှိတော့ဘူးအခုကကိုတန်းစီ9000ပေါက်ပြီးမှ9000ကအမြင့်ဆုံးလားဟုတ်တယ်အဲ့ဒါရေးလို့ရတယ်3000ပါပဲသိချင်းပုံကြတော့မရှိဘူး3000ပါပဲ3000ပေးပါမယ်နော်အကျွေးမရှိဘူးဩရှိတယ်ရှိတယ်ဟုတ်အဲ့ဒါဘာလို့9000ပေါ့အဲ့ဒါ
ตั้งหลังตั้งหลังสิตั้งหลังสิไอ้ตั้งหลังมาไปก็ละยอดเสียมาไปตะจำมูกบ่เนาะไม่ก็ตะจำมูกไว้ไล่ไปเนี่ยป่ะที่สุดว่า